ဟယ်လိုမမင်္ဂလာပါဒီဗီဒီယိုမှာတော့ Photoshop နဲ့ကျွန်တော်ဘောင်းပြုတ်လုပ်တဲ့နည်းလမ်းလေးကိုကျွန်တော်မျှဝေချင်ပါတယ်ဒါဘောင်းဆိုရင်ကျွန်တော်တို့ဓာတ်ပုံမှာပဲ3 3ဒါအလှူဖိတ်စာမင်္ဂလာဖိတ်စာပေါ့နော်ဒီဖိတ်စာတွေမှာပဲ3 3ပေါ့နော်ဒီ V9 တွေမှာပဲ3 3အသုံးပြုလို့အဆင်ပြေမဲ့ဘောင်းပြုတ်လုပ်တဲ့နည်းလမ်းလေးဖြစ်ပါတယ် Okay အဲဒီလိုပုံစံလေးပေါ့နော်ဒါလေးကတော့ဒါကိုကိုယ်တိုင်လိုက်ပြီးအားလုံးဖန်တီးထားတာဖြစ်ပါတယ်ဟုတ်ဒီဘောင်ပြုတ်လောက်တဲ့နည်းလမ်းလေးကိုလည်းဒီဗီဒီယိုမှာကျွန်တော်မျှဝေခြင်းပါတယ်ဒါ Photoshop ကိုခုမှစတင်အသုံးပြုမဲ့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကိုဒီဗီဒီယိုလေးကကျွန်တော်မျှဝေခြင်းဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီမှာ Photoshop ထဲကိုသွားမယ် Create New ထဲကိုသွားပြီးတော့ကျွန်တော်ကတော့ဒီ site ကိုခဏယူလိုက်မယ် Okay ကျွန်တော်အနက်ရောင်ထည့်လိုက်မယ် Auto Delete ကိုနှိပ်ပြီးအနက်ရောင်ထည့်မယ် Okay ထည့်ပြီးသွားပြီးဆိုရင်ကျွန်တော်ကဒါ Custom Shape ကိုအသုံးပြုမှာဖြစ်ပါတယ်နော်အဲ့တော့ကျွန်တော်ဒီမှာ custom shape ထည့်ဖို့သွားပါမယ် custom shape ထည့်ဖို့သွားပြီးပြီဆိုရင်ကျွန်တော်ဒီမှာအသုံးပြုမဲ့ပန်းမွင့်လေးပေါ့နော်ပန်းကလေးရဲ့ဒီမှာပါ Okay ဒါလေးကိုကျွန်တော်အသုံးပြုထားဖြစ်ပါတယ်နော်ဒါလေးကိုကျွန်တော်အသုံးပြုမှာပါတို့ကျွန်တော်စတုတ်ကတော့ပိတ်လိုက်မယ်ကျွန်တော်အရောင်ကတော့ဝါရောင်မဲ့ထားလိုက်မယ်ဒါမဲ့ဆီတော့ကိုအသုံးပြုခြင်းနဲ့အရောင်ထည့်လို့ရပါတယ်တို့ကျွန်တော်ဒီမှာရှစ်ကိုဖိပြီးတော့ကျွန်တော်ဆွဲလိုက်မယ်ကိုလိုချင်တဲ့လောက်လေးပေါ့နော်โอเคဆွဲလိုက်ပြီရပြီဒါလေးကိုကျွန်တော်က copy ယူလိုက်မယ် control g control d free transfer ပေးလိုက်မယ်သူ့ right click နှိပ်ပြီးတော့ကျွန်တော်က horizontal ဒီဘက်ကိုသွားလိုက်မယ်ရွှေ့ပြီးဆိုတာနဲ့ကျွန်တော်ကဒီဘက်မှာရှိနေတဲ့မြားလေးနဲ့ကျွန်တော်ဒီလိုလေးဆွဲလိုက်မယ်โอเคဒီအနေထားလေးပေါ့နော်ဒီလိုလေးရပြီဆိုရင်ကျွန်တော်ကသူ့ကို control ဖိထားပြီးတော့ဒီ layer နှစ်ခုကိုပေါင်းလိုက်မယ် control e โอเคသူ့ကို control g နဲ့တစ်ခုထပ်ပြီးပွားမယ်control d နဲ့ free transfer sorry control d control d ခုလေးပဲဖြစ်နေတယ်လားအဲကြောင့်လေဆိုရင်ဒီကောင်ကကျွန်တော်သူ့ကိုကျွန်တော်ထပ်ပြီးတော့ဒီကောင်တစ်ခု copy တစ်ခုယူလိုက်မယ် control d သူ့ဥမာကျွန်တော်ကဒီမှာ vertical ရွေးလိုက်မယ် vertical ရွေးချပြီးတော့ကျွန်တော်အောက်ကိုမြားလေးနဲ့ပေါ့နော် down arrow arrow လေးနဲ့မြားလေးနဲ့ကျွန်တော်ကဒီလိုဆုံပြီးလိုက်မယ် okay ဒီလိုရပြီဆိုရင်သူ့နှစ်ခုကိုကျွန်တော်ပြန်ပေါင်းလိုက်မယ် layer control e ကိုပေါင်းလိုက်မယ်ပြီးသွားရင်control d နည်းနည်းလေးကျွန်တော်ကဒါအချုံချက်လေးလုပ်ပါပါဒါကိုလိုချင်တဲ့ site လောက်လေးပေါ့နော် okay အကျွန်တော်ကတော့ဒီ site လောက်ပဲယူမယ်ပြီးရင်တော့ကျွန်တော်ဒီမှာ line နဲ့လိုက်ချမယ်ကိုလိုချင်တဲ့ site လောက်ပေါ့နော် bound bound site လောက်ကိုယူလိုက်ပါကျွန်တော်ဒီလောက်ကိုယူမယ်ဆွဲချမယ်ကိုအသုံးပြုခြင်းနဲ့ site လောက်ကိုရွေးပြီးချပါ Okay ရပြီဆိုရင်တော့သူ့ကိုကျွန်တော်က control d ပေးပြီးတော့ဒီမှာဆွဲချမယ်သူ့ရဲ့ site လေးနည်းနည်းလေးကျွန်တော်ကပြန်ပြီးချုပ်ကြည့်လိုက်မယ် Okay ဒီအနေထားပေါ့เนาะဒီအနေထားကိုကျွန်တော်ဒီအစအနေထားပဲねကျွန်တော်ဒီဘောင်းအစလေးရနေပြီးတော့มาကျွန်တော်ထားမယ် Okay ဒီတော့ပဲထားမယ်ပေါ့เนาะရောက်ထားပြီးပြီဆိုရင်ကျွန်တော်ကဒီမှာဒါမြားလေးနဲ့ပဲကျွန်တော်တို့သွားလို့ရတယ်ဒီလိုပဲစီပေးလိုက်ပါတော့ဒါ copy ယူမယ်စီမယ် copy ယူမယ်စီမယ်ပေါ့နော်ဒီလိုပဲကျွန်တော်စီသွားလို့ရတယ် Okay ကိုလိုချင်တဲ့လောက်ပေါ့နော်ကိုလိုချင်တဲ့အနေထားလေးရအောင် Okay ဒီလိုပဲကျွန်တော်တို့ကဒီမှာ copy ယူမယ် copy ယူပြီးကျွန်တော်မျှားလေးနဲ့စီသွားလိုက်ပါနော်โอเคဒါမိတ်ဆွေတို့တော့ကိုကြိုက်တဲ့ site လောက်ကိုရွေးပါနော်ကိုကြိုက်တဲ့ site လောက်ကိုလုပ်ပါ
โอเคถ้าเจ้าน้องจะรอดีวิดีโอยังสีต่อมาสูงเลยเจ้าน้องวิดีโอจ่อไล่จ้าบ้านเนาะโอเคดีลูกเจ้าน้องว่าก็บีอยู่บีด้วยดีนี่ถ้าอยากวิสันเนาะเจ้าน้องดีเลียดีอารมณ์เบามาบ้านเนาะเจ้าน้องตู้ก็บีคู่ทับบีอยู่ได้ไหมคลิปทรานส์ฟอร์มเลยเจ้าน้องตู้ขนาดนี้เพย์ทำไหมโอเคดีเลียดีโอเจ้าน้องอารมณ์เบาไหมดีเลียนะเจ้าน้องตัดตัดอยู่ท่าเรือเลียดีบ้านเนาะตู้เจ้าน้องตัดตัดอยู่ท่าเรือดีเอาช่องเลียดีโอเจ้าน้องว่าสกูปีทับบีด้วยจะบีได้ไหมคอนโทรลอีเนี่ยเอาไหนบ้างไหมคลิปทรานส์ฟอร์มไปวิดีโอจะนอนแน่ๆเลยดีมาชมเนาะโอเคดีเราอยากวิสัยดูจะนอนก็บีดคู่อยู่มาเช่าบ้านเลยก็บีดคู่อยู่ไหนไหมคลิปทรานส์ฟอร์มไปวิดีโอเอากูจะนอนดูสวยชามไหมโอเคดีเราบอกเนาะดีเราอยากวิถ้าส่วนนี้จะนอนดีเลียเรียวเลยจะนอนคนนั้นวางใจไหมจังที่แบบกูต้องอยู่ไปยามาเช่าบ้านเลยตัวจังเลยไหมโอเคตัวที่อันนี้ถ้าได้จะลองว่าต้องอยู่ออกมาเช่าบ้านเลยตัวเลยคนนั้นรู้ไว้จังว่าก็มีอยู่ไหมเอากับย่าลีเนี่ยไปจังสีดอมมาเช่าบ้านเลยโอเคที่แบบก็จะลองเนี่ยอันนี้ดีจังโอเคทีนี้ถ้าเรามาย้อนนะโอเคทีเราถ้าอะไรไหมเว้ยตู้จะเอาอะไรมาก็บีอยู่ไหมทีเราไปจะเอาหรือว่าซีดอมาเพียบไปเนาะโอเคทีเราอยากมีส่วนตู้เลยจะเอาหรือว่าป้องมาเพียบไปป้อมหมดแล้วก็ดีเลียเอากับเลียบ่เนาะดีเลียที่อยู่จังหวะว่าสลับไปมั้ยพี่คอนโทรลอีเนี่ยจองป้อมมั้ยพรีทรานสฟอร์มเนี่ยแน่ๆเลยจังหวะว่าเปลี่ยนช่องออกมาဖြစ်ပါတယ်သူโอเคตู้ดิโลช่องมั้ยပြီးတော့ရင်တော့ตู้ကိုကျွန်တော်တို့ကော်ပီတစ်ခုယူมั้ยพรีทรานสฟอร์มไปมั้ยပြီးရင်ဒီဘက်ကိုကျွန်တော်ว่าဆွဲချมั้ยโอเคဒီနေထားရရောเนาะအဲဒီပုံစံရရဆိုဒါမက်ဆီတော့ကိုကြိုက်တဲ့ကာလာကိုတုံးပြီပါเนาะဒါကျွန်တော် custom shape ကိုယူထားတာဖြစ်တဲ့အတွက်ကြောင့်မို့ဒီမှာ right click နှိပ်ပြီးတော့ raster right layer မလောက်အပ်သေးဘူးဆိုရင်ကျွန်တော်ကဒီ custom shape ထဲကနေပြီးတော့ကာလာကိုထပ်ပြီးပြင်လို့ရပါလိမ့်ရယ်เนาะကိုကြိုက်နှိပ်တဲ့ကာလာကိုရွေးပြီးထပ်ပြင်လို့ရသည်လေအကယ်၍ဒီမှာကျွန်တော်ကဒီကောင်ထဲဝင်လိုက်ပြီးဆိုရင်တော့ကျွန်တော်ဒီအောက်မှာရှိနေကာလာနဲ့ပဲကျွန်တော်ဝင်ရတော့မှာပေါ့เนาะโอเคကျွန်တော်တော့ဒီအဝါရောင်ပဲထားလိုက်တော့မယ်ပြီးတော့ရင်ကျွန်တော်ကဒီကောင်ဘောင်းလိုက်ဆွဲမယ်ဘောင်းဆွဲဖို့အတွက်ကကျွန်တော်ဒီမှာရှိနေတဲ့ဒီအပေါ်ဆုံးမှာရှိနေတဲ့ rectangle တို့ကိုယူမယ်နော်သူ့ကြောင့်အပြင်ပိုင်းကိုကျွန်တော်တစ်ခါထပ်ဆွဲမယ်အပြင်ပိုင်းကိုဆွဲပြီးကျွန်တော်ကဒီမှာဒီ face ကိုကြတော့ကျွန်တော်ပိတ်မယ်သူ့ကိုတော့ကျွန်တော်ဖွင့်ပြီးမယ်ပေါ့နော် okay stroke ကိုကျွန်တော်တို့ကနည်းနည်းလေးတော့ထားကြည့်လိုက်မယ် okay ရပြီဆိုရင်နောက်ထပ်တစ်ခုကျွန်တော်ကထပ်ဆွဲရမှာဖြစ်ပါတယ်နောက်တစ်ခုကျွန်တော်ထပ်ဆွဲမယ်ဒီကတော့အတွင်းထဲကပေါင်ပါတော့အတွင်းထဲကပေါင်ဆွဲတာပါသူ့ကိုလည်းကျွန်တော်ကဖေးကိုပိတ်မယ် stroke ကိုတော့ကျွန်တော်ဖွင့်ပြီးမယ် stroke side ကိုကျွန်တော်နောက်ပြီးမှပြန်ချိန်မယ်ဒီတော့ပဲထားကြည့်မယ် okay ပြီးတော့ရင်ဒီ line တွေဖြောက်ဖို့တော့က control h ကိုနှိပ်လိုက်မယ် okay ဒီတော့ပေါ့နော်ဒါကိုကျွန်တော်ကတော့ဆိုင်လေးနည်းနည်းလေးကျွန်တော်ကလိုက်ပြီးချိန်မယ်။ Okay ဒီလောက်ပဲထားလိုက်တော့မယ်။ဒါအပြင်ပိုင်းကဘောင်းကိုကျွန်တော်ကစတုတ်ဆိုင်နည်းနည်းလေးသူ့လိုက်ကြည့်။ Okay ဒီလောက်ပဲကျွန်တော်ထားမယ်။မိတ်ဆွေတို့ကတော့ဒါကိုကြိုက်နှစ်သက်တဲ့ကာလာကိုအသုံးပြုလို့ရပါတယ်။โอเคဒါဆိုရင်တော့ကျွန်တော်တို့ဒီဘောင်ကကိုအဆင်ပြေတဲ့နေရာကိုအသုံးပြုလို့ရပါတယ်ဒါ V9 နေမှာပဲ33အကြောင်းဒီဖိတ်စာတွေမှာပဲ33ပေါ့နော်အသုံးပြုလို့အဆင်ပြေပါတယ်โอเคအဲ့တော့ဒါ Photoshop ကိုအခုမှစတင်အသုံးပြုတဲ့ကျွန်တော်ရဲ့မိတ်ဆွေတွေလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်ပြောလင်းပါတယ်အဲဒီလိုမျိုးဟိုကိုတိုင်းဖန်တီးပြီးတော့အသုံးပြုခြင်းနဲ့ဆိုရင်တော့အဲဒီလိုဘောင်မျိုးလေးလည်းဒါကိုတိုင်းပြုလုပ်ပြီးတော့အသုံးပြုလို့ရပါတယ်အားလုံးလည်းအဆင်ပြေလိမ့်မယ်လို့ကျွန်တော်ထင်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်